ูว่าตาลี่ฮะเนี่ยเอาลงเนี่ยด่าดูนี่เลยรู้มีเลยป่ะเนาะด่าอกลงแล้วไม่มีเหมือนเลยดูอ่ะแล้วเนี่ยเอาลงเนี่ยเนเนลีเนี่ยเอาลงเนี่ยตะမျိုးสีตะเนียสีอยู่ดูเลยป่ะตะคู่เดียวก็เนี่ยเอาลงเนี่ยดูเลยอ่ะป่ะงาลงไปบาเลยบาสรเอาကျွန်တော်ကလည်းအေးပဲနေတော့တာအတွင်ဒူတဲ့အခါကျတော့အိမ်ကြီးဖြစ်သွားတာ။ဟောဟုတ်ကဲ့ပါခင်ဗျာ။အဲ့ဒါလည်းဟိုအွန်လိုင်းမှာလည်းတရေကားလို့ထင်နေကြတဲ့လူပုံများတာပေါ့။အဲ့တော့အဓိကတော့ဟိုတရေကားလို့တော့ပြောလို့ရအောင်ပေါ့ဒီကဟို family drama တဲမှာပါကျွန်တော် psycho နဲ့ရောထားတဲ့ဇာတ်လမ်းလို့ပေါ့။ဟာဒါပေမဲ့လည်းအဲ့လိုမျိုးပေါ့နော်။ဟောဟိုပရလောကနဲ့ပတ်သက်တဲ့ဟာလေးတွေတော့ပါတာ။ဒါပေမဲ့ကျွန်တော်ကထိုင်းလန်ကြောက်ရွံ့စရာကောင်းတဲ့ဘက်ကိုမသွားထားဘဲနဲ့ကျွန်တော်တို့ကဘယ်လိုပြောမလဲ romance ပေါ့ family drama နဲ့ကျွန်တော်တို့ psycho ဘက်ကိုပို့ပြီးတော့ဥစားပေးရတဲ့ဇာတ်လမ်းပေါ့နော်။တော့ရည်ရည်ဒီကားကိုရည်ရည်တဲ့ရည်ရည်ချက်ကတော့နှစ်ခုရှိတာပေါ့။တစ်ခုကကြတော့ဟိုကြီးနေကြမဟုတ်တဲ့ပုံစံလေးကိုဒီလိုတက်ကိုကြည့်နေခြင်းတဲ့ရည်ရည်ချက်ရဲ့။နောက်ပြီးတော့အချိန်ခါဆိုတာကျွန်တော်တို့ကဟိုအချိန်လွန်သွားလို့ရှိရင်နောက်နာတွေပဲကျွန်တော်တို့ကဖွင့်ဖက်ကြရတာဆိုတော့အချိန်မလွန်ခင်ပေါ့နော်။ကိုယ်အနာကိုပတ်ဝန်းကျင်မှာရှိတဲ့လူတွေကိုမြစ်တတရားပေးနိုင်ဖို့အတွက်ကိုဒီကတော့အဲ့လိုမျိုးလေးကျွန်တော်တို့ရည်ချက်လေးနဲ့ဒီကားလေးကို message လေးပေးခြင်းနဲ့ရည်ချက်လေးရိုက်ဟုတ်ကဲ့ကွာဟာမှုအနေနဲ့ကတော့ဟိုပေါ့ဘယ်လိုပြောမလဲဆိုတော့ဇက်ကားကတော့ကျွန်တော်တို့ကဟောင်းမားတာမျိုးမဟုတ်ဘူးပေါ့နော်ဒီဇက်လေးရဲ့ presentation ကလည်းကျွန်တော်တို့ကဟိုခစ်ကိုအခြေခံပြီးရိုက်ထားတာမဟုတ်ဘူးဟိုပြောရင်ဟိုပေါ့လက်တလို့ဖြစ်သွားတဲ့အခြေအနေနဲ့တောင်မှပို့ပြီးတော့နှိစက်တယ်လို့ပြောလို့ရတယ်ကျွန်တော်တို့ကဒီပုံတိုင်းတွေပါတယ်ဖြစ်တယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့ကပုံတိုင်းတွေပါတယ်ဖြစ်တဘောကဘေးရန်တွေကြုံတွေ့ရတဲ့ခိုက်တန်လေးတွေကျွန်တော်တို့ကဒါနှိစင်လို့ပေါ့နော်ကျွန်တော်တို့ခံစားနေရတနည်းမဟုတ်တနည်းခံစားနေရတော့အဲ့လိုမျိုးရာသီဥတုနဲ့ပတ်သက်တဲ့အခြေခံဟိုပေါ့နော်အခက်အခဲလေးတွေနောက်ပြီးတော့ဟိုဘယ်လိုပြောမလဲတဘောကဘေးရန်တွေကိုကြော်လွားရတဲ့အနေအထားမျိုးလေးလည်းကျွန်တော်ဒီကားလေးထဲမှာပါဝင်တယ်ဆိုတော့လေဟိုကားပို့ပြီးတော့တော့မှ update ဖြစ်တယ်လို့မြင်ပါတယ်အဓိကတော့ဒီ driver နေရင်းဆိုတာကတော့ကျွန်တော်တို့နဲ့မစိမ့်ဘူးကျွန်တော်တို့ကျော်လီစင်နဲ့သားများရဲ့မီးပေါ့သူကကျော်လီစင်ရဲ့မီးပေါ့ဆိုတော့ကျွန်တော်တို့အနေနဲ့ကတော့ကျွန်တော်တို့ညီတယောက်လိုပဲသဘောထားခဲ့တယ်နောက်ပြီးတော့ဒီဇာကမရိုက်ခင်ကျွန်တော်တို့ကတခြားလူပညာလှုပ်ရှားမှုတွေမှာလည်းအတူတူတွဲပြီးတော့ကျွန်တော်တို့ TV commercial တွေလုပ်ခဲ့တာလည်းရှိရဆိုတော့သူနဲ့ကတော့ဒါမစိမ့်ဘူးပေါ့နော်ဒါပေမဲ့ရုပ်ရှင်နေနဲ့ကတော့ဒါပထမဆုံးရဖြစ်တယ်ပေါ့ဟုတ်ကဲ့ပါစပင်းကတော့ဒီလိုပဲဟိုဖြစ်ဖြစ်ချင်းတော့တူတူသွားရမှာပေါ့နော်ကျွန်တော်အနေနဲ့ဟိုတချို့ပြည်သက်ကလည်းအရန်တူလေးနဲ့မြင်စီရင်လည်းပြည်သက်တွေရှိရတာကြောင့်လေအဲဖြစ်ဖြစ်ချင်းတော့တူရစီလို့ပဲပြောချင်တယ်အရှုံးပြောရင်တော့အရင်တော့ဆိုလို့ရှိရင်တို့ရိတ်ကွေးတွေလုပ်ရင်အဲစပင်းရှေး character ဆိုရင်စပင်းအတူတွေစွတ်ကြရတယ်ဆိုတော့ဟိုလုံးလက်လက် item လုံးလို့မရအောင်ဆိုတော့ရှင်နေတဲ့အချိန်မှာကျွန်တော်တို့ကဒီ character တွေကိုဒီရှင်နေတဲ့ character နဲ့အာပုံစံနဲ့ live တဲ့ character လေးတွေကိုလည်းနည်းနည်းလေးရွေးချယ်ပြီးတော့ရိုက်ချင်တဲ့ရည်ရွယ်ချက်တွေပေါ့နော်အဲအဲ့လိုမျိုးလေးနောက်ပြီးတော့စပင်ရှည်တဲ့အချိန်မှာလည်းအမှတ်တရလည်းဖြစ်အောင်ဆိုပြီးတော့ညံ့ဖြစ်တာပေါ့အတူညံ့ဖြစ်တာပေါ့ခုကတော့ကျွန်တော်မြင်ရတော့ကျွန်တော်ကြိုက်တာပေါ့နော်ကျွန်တော်ကြိုက်တာကတော့အရင်တော့ဟိုအရှိကိုပို့ပြီးတော့ကြိုက်တယ်ပေါ့နော်အရှိဆိုတာဟိုခါလောက်ကြည့်တော့မဟုတ်ဘူးကျွန်တော်ညှက်လိုက်တဲ့အနေအထားလောက်ကတော့ဟိုကြိုက်တယ်ဒါပေမဲ့စပင်ရှည်ရဲ့ဒဏ်ကတော့ခံရတယ်နော်ဆိုတော့အဲ့တန်နေဝင်မခံကျင်တာလည်းပါတယ်နော်အဲအဲ့လိုမျိုးနောက်တစ်ခုကကြတော့အတူနဲ့မြင်ပြင်းတဲ့ပြိတ္တအတွက်ပေါ့နော်အာထူရှားမှုလေးရာလည်းနည်းနည်းလေးပြန်လုပ်ချင်တဲ့စိတ်လည်းရှိတယ်အဲအတူလေးနဲ့ပြန်ညှက်တယ်အမျိုးသမီးရောဘယ်ဟာလေးနဲ့ပူလိုက်ကြလဲကြာအတူကတော့ကျွန်တော်ဖြစ်တင်ပြီးအပေါ်မှာဘာမှပိတ်ပင်စိတ်နဲ့တက်တာမရှိဘူးနော်ဘာဆိုတော့ချင်းချင်းပြစ်တာနဲ့တိဆောက်ထားဘယ်လိုပဲဖြစ်နေဖြစ်ဘောကြရလို့ထင်တာ။တပင်ရှည်ကတော့အရှိတဲ့အချိန်မှာတော့ရှည်ထားမှုတဲ့လူတွေလည်းသိပါတယ်နော်။ဆိုတော့ယောက်ျားလေးတည်းဆိုမိန်းကလေးပို့ပြီးတော့ပြီးတော့ကျွန်တော်ဆန်သားကကြတော့အရန်ထူရခါကြပြီ။ပို့ပြီးတော့ပြင်ပန်းနေပါဘူး။အဲ့လိုမျိုးရှိပါတယ်။အဲ့လိုမျိုးတော့ပြန်ဖန်ရကတော့ရှိခဲ့ပါတယ်။ဒါပေမဲ့တိတ်အများကြီးမသွားဖြစ်ပါဘူး။အိမ်မှာလောက်တာလည်းများပါတယ်။စမင်းညက်တာလည်းဟိုအိမ်မှာပဲအဲ့လိုတူဟိုပါဘောညီမဦးဝဲလေးညက်ပေးတာအလောက်ပါဆိုင်တော့အများကြီးတော့ဟုတ်ပါတယ်ဗျာဟိုအဓိကတော့ကျွန်တော်တို့ဒါဖြတ်တန်းလာဖြတ်တန်းမှုကတော့အကုန်လုံးကအမှတ်တရကြီးပါပဲကျွန်တော်တို့ငါလုံးပေးပါတယ်ဗာဆိုတော့ကျွန်တော်ကလည်းအေးပဲနေတတ်တော့ဒါအတွင်တူတဲ့အခါကျတော့အိမ်ကြီးဖြစ်သွားတာသူကတားလိုက်ရတော့နှစ်ယောက်လုံးနဲ့ဒါတူနေတယ်လို့မြင်တယ်ပေါ့နော်ဒါအကုန်လုံးလည်းအဲ့လိုပဲမြင်မယ်လည်းတူပါတယ်ဒါဆိုနှစ်ယောက်လုံးနဲ့နည်းနည်းလေးနှစ်ယောက်လုံးနဲ့တစ်မျိုးစီတစ်နေရာစီတူတယ်ပေါ့တကူတည်းကိုနှစ်ယောက်လုံးနဲ့တူနေတာပေါ့ကအရင်ကသူကဘယ်လိုပြောမလဲဆိုတော့သူ့ကိုချော့ရဲရတယ်ဆိုလို့ရှိရင် तू ရဖြစ်နေတာလေးကိုပဲဒီကစောင့်ရဲရတာပေါ့အဲစောင့်ရဲရတာပေါ့သူ့ကိုတော့ဟိုအလုပ်ကိုတော့ခိုင်းတာမျိုးမရှိဘူးသူ့ကိုပဲစောင့်ပြီးပေါ့စောင့်ပြီးတော့ရဲရတာပေါ့တဘောအတိုင်းလေးတွေပေါ့အဲ့လို
ตูนี่แหละหาเลยเว้ยเล็กผิดตาไม่อ่ะบาดโหล่จ่ออ่ะอ๋อเฮ็ดเหรอว่ะบ่ตูก็รอประมาณแท้ดอโผล่พี่รอติซ้อเลยกะเลโหล่เหมือนมาเลยအတိစောတယ်နောက်ပြီးတော့ तू မပြောတတ်တာပဲရှိတယ်အကုန်နားလည်နေတဲ့သဘောမျိုးရှိတယ်ဟောအပေမေပါညာပေါ့အခုကွာအကုန်လုံး तू နားလည်တယ်တကူဆိုရင်ပြောလိုက်ရင်လည်း तू သိတယ်ပေါ့ဟောပြန်တော့မပြောတတ်ဘူးဒါပေမဲ့ तू သိနေတယ်သိနေတာကိုတော့ကျွန်တော်တို့စိတ်နဲ့ခံစားမိတယ်ဟောအဲ့လိုပေါ့မိသားစုတစုလုံးပါပဲအတိကတော့ဟုတ်ဟုတ်ကဲ့ဒါမီးဆိုတော့အနှစ်ပေါ့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကလေးကတော့ဘယ်လိုပြောမလဲဆိုတော့အခုအချိန်မှာတော့အများကြီးတော့ကလေးအတွက်စဉ်းစားဖြစ်တာတော့မရှိသေးဘူးပေါ့လေဒါငယ်လေးငယ်သေးတဲ့အခါကျတော့အဓိကတော့သူ့ရဲ့ဖြစ်တည်လာမှုပုံမှာပဲအဓိကပြီးပါဆိုတာပတ်လို့ရမှာသူကတော့ဘယ်လိုခေါ်လဲဆိုတော့ဒီ family ဘက်ကိုအချိန်ပို့ပြီးတော့ပေးလိုက်ရတာပေါ့အရင်တော့ကတော့စိုးစိုးကပြောသလိုပဲကျွန်တော်တို့ကရုပ်ရှင် character ထဲမှာပဲတက်ပြီးတော့နေခဲ့ရတော့လေအဲ family life ထဲကိုရောက်သွားတော့ဟိုပို့ပြီးတော့စိတ်ပို့ပြီးတော့လွတ်လပ်သွားသလိုခံစားရတယ်ပေါ့နော်နောက်ပြီးတော့ဟိုဒီလိုမျိုးကိုယ့်ရဲ့တာသမီးအဲမိဘနောက်ပြီးတော့ခုချစ်တဲ့ခင်တဲ့တငယ်ချင်းတွေနဲ့ပို့ပြီးတော့အချိန်ပေးဖြစ်သွားတဲ့အခါကျတော့လေကိုဘွားကိုပူပြီးတော့ကိုဘွားနဲ့ကိုမီမီဆက်ဆက်လေးပူပြီးနေဖြစ်သွားတဲ့အခါကျတော့ဟိုစိတ်ခွန်အားတွေလည်းအများကြီးရပါတယ်။ဟောအလုပ်ပြန်လုပ်ဖို့လည်းလေးစိတ်ခွန်အားတွေ